ဟုတ်ကဲ့ဒီနေ့ဒီဗီဒီယိုဆက်ပေးချင်တာတော့ဂျီဗီရိုဒီလောင်လုံမျိုးနယ်ပဲဖြစ်တဲ့ဆန်လန်ကျေးရွာရဲ့နေဘေးမှာရှိတဲ့ဆန်လန်ကန်ချီအနီးမှာဒီပင်လယ်အော်လေးတစ်ခုနဲ့မိတ်ဆက်ပေးပါစေဒီပင်လယ်အော်ကျောဆွယ်လေးဆိုလို့ရှင်ဘလောက်ထိထူးခြားလှပလဲဆိုတာကိုသူ့ရဲ့ကန်ချီမှာဆိုလို့ရှင်အလိုလျောက်ဖြစ်ပေါ်နေတဲ့ခယုခွန်လေးတွေရှိပါတယ်ဒါကြောင့်မလို့ဂျီဗီရိ
ပါတယ်အရင်တူကြပါတယ်သွားလို့ရှိရင်ဒီဗီဒီယိုတညအိတ်သွားလို့ဆိုရှင်ပို့ပြီးတော့ဆင်ပြပါတယ်လက်ခရီးရတော့ဒီဗီဒီယိုကောင်းပါတယ်ဒါပေမဲ့ဒီသွားတဲ့ကင်ချီကိုသွားတဲ့ဒီကြောက်ဆောင်လေးတွေရတော့ဒီဗီဒီယိုဖျက်ရတာပေါ့เนาะအဲ့ဒါလေးတော့ပြင်ပန်းပါတယ်ရှင်ဟုတ်ကဲ့ဒါဆိုလို့ရှင်ဒီဗီဒီယိုဘီဖီယာနေပြီးတော့သွားထားတဲ့ပျော်စရာဗီဒီယိုဖိုင်လေးကိုကြည့်ကြရအောင် ခင်ဗျာကျွန်တော်ခင်မုံစုပါဒီနေ့ကျွန်တော်လောင်လောင်မြို့ကနေပြီးတော့တုံးမိုက်ကွာမှာရှိရဲကျွန်တော်ဆန်းလန်းကြေးရွာရဲ့ဆန်းလန်းကမ်းခြေကိုရောက်နေပြီပေါ့နော်အခုကျွန်တော်ရောက်ရှိနေတဲ့နေရာကြတော့ဆန်းလန်းကမ်းခြေရဲ့နေဘေးမှာရှိရဲအော်လေးကိုရောက်နေရပါတော့ဒီနေရာကျတော့လူသူရောက်ပေါက်နေတဲ့နေရာတစ်ခုဖြစ်တယ်ဒီနေရာလေးကကျတော့အကြောင်းဟိုတာယာစရာကောင်းတဲ့နေရာတစ်ခုဖြစ်တယ်ခင်
ဒီမှာပါရှိတယ်ဆိုတော့ခရုခေါ်ရအများကြီးရှိနေတာပေါ့เนาะအဘာကြောင့်လဲဘာကြောင့်ရှိနေရလဲကျွန်တော်လည်းမသိနိုင်ပေါ့เนาะဟိုကျွန်တော်တော့မြန်မြန်ကန်းချေတော့ဖူးတာပေါ့เนาะခရုခေါ်လေးဟိုရမတွေ့ရဘူးဒါပေမဲ့ဒီအော်လေးကကျွန်တော်ခရုခေါ်ရအများကြီးတွေ့ရတယ်ရောင်စုလေးပေါ့เนาะဒီအော်ကိုဘယ်လိုနာမည်ခေါ်လဲတော့မသိဘူးပေါ့เนาะအဲကျွန်တော်ကတော့ခရုခေါ်လေးရှိတဲ့အတွက်ကြောင့်ခရုခေါ
ကျွန်တော်တို့ကြာကြည့်မှာကျွန်တော်တို့ပြောခဲ့ရပြီပေါ့နော်အဲကျွန်တော်မိတ်ဆွေများတကယ်လို့လာမယ်ဆိုလို့ရှိရင်ဟိုဒီနေရာလေးကိုကြာတော့ပေါ့နော်ဟိုရေကြတဲ့ချိန်လောက်ပဲလာလို့ရတယ်ရေကြတဲ့ချိန်ဆိုလို့ရှိရင်လာလို့အဆင်မပြေပါဘူးခင်ဗျာဘာလို့လဲဆိုတော့ဒီကြောက်တုံးကြီးဟိုကြောက်တုံးကြီးကျွန်တော်တို့ကကြော်ပြီးတော့ပွားပြီးတော့လာမှာဟုတ်ဘူးအဲဒါဆိုရေကြတဲ့ချိန်လောက်မှာပဲဆင်န
township.
mai dui ko bon no alwe le dagu ma pei cha ga bo chano ne ne mit ta lak ka cha ma le kamya in dia le ya chano yang o ta ya da khaw ma le kamya okay a khu ji hwe ya du video pai chi bi da bi so lo a long ba pyo shin ya le me lo tin ma de shin okay da cha mo lo ji pyu ne ne di open le ongel le ko no twa ya ko twa le ko ma pe chin ba de tadin cho pe ye ma twa lo shin yin po bi lo yan sin pi ba de shin okay na ye tin ma le ji pyu green pyu japan company ya ni bi lo lo tadin che le ni bi lo ne ya a tin san le rue ko tin pe me so da ko sao myo yin ne ji pyu lo ya green pyu youtube green pyu facebook page green pyu instagram green pyu website lo ko like and follow tha bo lo no ba no a lo ko chu tin ma de shin